ကျွန်တော်ရဲ့ပုံအားကြောင့်လေးဆက်ပြပြချင်တယ်ပေါ့ပြီးတော့ပြီးပါကိုကျွန်တော်ထွက်ခဲ့ရတဲ့အကြောင်းရင်းလေးတွေပြပြပေးချင်တယ်ပေါ့နော်အဲ့တော့ဘယ်လိုကြောင့်ကျွန်တော်ထွက်ခဲ့ရလဲဆိုရင်ကျွန်တော်အသက်နော်ဆယ်ကျော်သက်ပေါ့နော်ဆယ်ကျော်သက်အရွယ်16 19လောက်ကကျွန်တော်မလေးရှားနိုင်ငံကိုကျွန်တော်စသွားခဲ့ပါတယ်အဲ့သွားခဲ့တဲ့အကြောင်းအရာကိုကျွန်တော်ပြပြပေးချင်တယ်ပေါ့နော်ဘယ်လိုသွားရမလဲဆိုရင်ကျွန်တော်ခက်ခက်ခဲခဲသွားခဲ့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒီအချိန်မှာတော့မှ16 19ပေါ့နော်16 19လောက်ရှိတဲ့အချိန်မှာကျွန်တော် passport လုပ်တယ် passport လုပ်တဲ့အချိန်မှာအဲ့အချိန်မှာတော်တော်လေးကိုခက်တယ်ဗျဟိုအသက်မပြည့်သေးတာပါတာပေါ့နော်အသက်မပြည့်သေးတာလည်းပါတော့ဘယ်တော့မှ passport လုပ်ဖို့တော့ဟိုအချိန်တိုင်းတာအကြာကြီးဆောင်အောင်ပေါ့နော်ဒါပေမဲ့ကျွန်တော်လည်းမဆောင်နိုင်တာမဆောင်နိုင်တာလည်းပဲဒီအောင်လန်းဆိုတဲ့ဟာကိုကျွန်တော်စသိနေတာပေါ့နော်ကျွန်တော်လူငယ်ဘဝမှာ16ရက်အရွယ်မှာကျွန်တော်ရဲ့ဘဝစနေတယ်ပြီဆိုတာကျွန်တော်မသိရဘူးပေါ့နော်အဲ့တော့ဟုတ်ပြီပြောမှာလဲကျွန်တော်အသိရှိရပါတော့ရှိရဟုတ်ပြီမင်းတို့အဲ့လိုမူလာခဲ့ဆိုတော့ဟုတ်ပြီဆိုပြီးတော့ကျွန်တော်ကကောတောင်ဘက်ကိုသွားတယ်ပေါ့နော်ကောတောင်ဘက်ကိုသွားတယ်ဆိုတော့ရန်ကုန်ကနေပြီးတော့ကျွန်တော်ကောတောင်ဘက်ကိုသွားတယ်ကောတောင်ဘက်ကိုသွားတဲ့အချိန်မှာကျွန်တော်ကဘာမှမသိဘူးဘာမှမသိဘူးဗျာ16ဆိုတဲ့အရွယ်ကဘာမှမသိတဲ့အရွယ်အဲ့တော့ဟိုဘက်ကျွန်တော်ဒီကောတောင်ပေါ့နော်ကောတောင်ဘက်ကိုရောက်ပြီဆိုတော့အဲ့ဒီလေးစိတ်မှာခါရဲဆက်တယ်မင်းတို့တွေဘာကြောင့်လာလဲဘယ်သွားမှုလဲဘာလုပ်မှုလာလဲဆိုတော့ကိုယ်ကလေးဆိုတော့ဘာမသိဘူးလေအမဟုတ်ပါဘူးလို့ဒီမှာလာလေလားလို့ပြောပြောမင်းကလေးတယောက်နေလို့လာလေစရာဘာရောက်မှမရှိဘူးမင်းဟိုဘက်တနေရာကိုခိုးသွားမှုလားကျွန်တော်မေးကျွန်တော်မသိဘူးလို့ကျွန်တော်ဂျင်းကြီးတကူကတော့ဒီကိုလဲလာတာလို့အဲ့တိုင်းပဲပေါ့နော်ကျွန်တော်လိုက်ပို့ပေးတဲ့ပွဲစားတယောက်ပါတာပေါ့နော်သူကလည်းဘာမှအမဘန်းနေလည်းမခံဘူးဒီတိုင်းပဲစက်ပိတ်နေအဲကျွန်တော်မှကျွန်တော်ဖြေတယ်အဲ့တော့ဟုတ်ပြီလေအဲ့တော့မင်းတို့လည်းငါပြောတဲ့နေရာမှာသွားပြီးတဲရမယ်အဲ့မှာတိတ်ပြီးໄວဆိုတာ ਨੇ တခါလေမင်းတို့လည်းပြီးໄວဆိုတာ ਨੇ မင်းတို့ပြန်ဆိုတာ ਨੇ အဲ့လိုပြောပြီးအရေးပေါ့နော်ရဲတရားပေါ့သူကကျွန်တော်တို့သူတဲရမယ့်နေရာလိုက်ပြတာပေါ့နော်အဲ့လိုတဲရမယ့်နေရာလိုက်ပြတော့ကျွန်တော်တို့လိုက်သွားတာပေါ့နော်အဲ့လေးစကားလိုက်သွားကောတောင်းမှာပေါ့ကောတောင်းမှာကျွန်တော်တပတ်လောက်တော့နေတပတ်လောက်တော့နေပြီးတော့သူတို့ထားတဲ့အဲ့မော်ဒယ်ပေါ့နော်မော်ဒယ်မှာပဲနေရဘာမှမသိစနေနေ့ဘာဖြစ် shape ဆက်ပြီးဘာဖြစ်လာမှန်းမသိဘူးပေါ့နော်အဲ့တော့ဝဲစားတယ်တော့ဟုတ်ပြီရဲ့နောက်နေ့ကျလာတယ်မင်းတို့ရေပြန်ရောက်ပြီတဲ့ပြန်ကြတော့လေဆိုပြီးတော့အစီကက်နေတော့ဒီတင်းချက်မှလည်းမသိဘူးဒီဘက်မှာနေရဟုတ်ပြီဆိုပြန်မယ်ဆိုပြီးတော့ကျွန်တော်လိုင်းကားကဖြတ်ပြီးတော့မှသူတို့ရှိမှတယ်သူတို့ကိုယ်တိုင်လိုက်ကြည့်တာပေါ့နော်အဲ့ဒီကောတောင်းကသူတို့အဲ့ဒီဆိုးရပိုင်းလည်းလိုက်ကြည့်တာပေါ့အဲ့ဟုတ်ပြီဆိုပြန်နေပြန်တော့ဘယ်စကားနဲ့ပြန်သွားပြီပေါ့နော်ပြန်သွားတဲ့အချိန်မှာကျွန်တော်တို့လမ်းတစ်ခွက်တော့ရောက်မှပြန်စင်းလာပြန်စင်းမှမှဘာလို့တလဲဆိုတော့ဘာလို့ပြန်မမှုတာလဲမင်းကိုဟိုဘက်ကိုလိုက်ပို့အောင်မလေးပွဲစားပြောဟုတ်ကဲ့ပါဆိုပြီးပြောသူပြောတိုင်းပဲเนาะခိုင်းရတယ်ကိုလေဟိုအယူလိုပိုင်းဖြစ်နေရပါတော့လူငယ်ဘဝတော့ဟိုကငါရှေ့ဆက်လဲတယ်တော့ရှေ့ဆက်ရရှောင်းအောင်မှာပဲဆိုပြီးတော့အဲ့ဒီမှာကျွန်တော်ဟိုအမစင်ကြအောင်เนาะစင်ကြပဲပွဲစားတော့ရအောင်လာခေါ်တယ်အဲ့ဒီအိမ်မှာ300လောက်ချတယ်အမလေးရှားသွားတယ်ကောเนาะ300လောက်ချတယ်အဲ့ဒီ300လောက်ချတဲ့အချိန်မှာကျွန်တော်တို့ဘယ်လိုပဲအသုံးရမြောက်၄ရက်လောက်နေကြာရအောင်အဲ့မှာ၈ရက်လောက်ဖြစ်နေကောတောင်းပါတယ်အဲ့မှာပြီးကျွန်တော်တို့ဒီပင်လေဘက်ကိုခေါ်သွားတာပေါ့ဘာမှမသိဘူးပြီးအမှတမန်စင်းရှိတယ်နော်တမန်စင်းပေါ့ကျွန်တော်ခေါ်သွားတယ်ပေါ့ဟိုပွဲစားတော့ပြီးသွားမင်းကန်လာမယ်မင်းလူပဲလိုက်သွားဆိုကျွန်တော်နံပါတ်ပြားလေးပေးရပေါ့နော်လူကုတ်နံပါတ်လေးလာမယ်အဲ့ဒီနံပါတ်တစ်ခုကအရေးကြီးဆုံးပဲဆိုတော့အဲ့ဒီကလေးကပြောင်းမပြတ်တော့ထားတာပေါ့အပီပီပြီးတော့တာခေါ်တာဆိုထိုင်းနေပဲအဲ့တော့ထိုင်းစကားကြီးပြောတာအပီပီပြီးတော့ကိုကအဲ့ပင်နဲ့ကမ်းမင်းနဲ့မင်းဖြစ်သွားပြီဒီမော်တော်ဘုံနဲ့မောင်းသွားတာပေါ့အဲ့နေစက်ကနေဖြတ်ပြီးတော့အဲ့မော်တော်ဘုံနဲ့မောင်းကျုံးနေပါမြင်ရပြီးပြီးတော့ဘေးပက်ပက်ကြီးတဲ့ရေတွေပဲရှိတယ်ဘာမှမရှိတော့ပြီးပြီးအဲ့မှာဘယ်လိုလဲမိမစ်လေကောင်ပင်လေကမ်းဆက်ပင်လေဘောနော်ကမ်းမင်းနဲ့မင်းနေရာရောက်ရောက်အဲ့မှာသမန်စီနဲ့ကြီးတယ်ကျွန်တော်ခေါ်လာတဲ့သမန်စီဆက်ကြီးတယ်ပေါ့နော်အဲ့ဘောကိုကျွန်တော်ခေါ်ရတော့ခွဲခေါ်တော့ဒီတိုင်းကြီးတော့ဒီသမန်လေးပဲပေါ့ကြီးကြီးကြီးရောအဲ့သမန်သားလေးရောက်လာရောဒီ player ကဒီလိုရှိရမလားလေးရှိရတယ်လေးကဝင်းပိုက်ထဲမှာလူတွေကိုနှစ်လောသုံးလောက်ရှိအောက်မှာရေမြုပ်တဲ့လူကမြုပ်ဟာအဲ့လိုကြောင်ဆူဆူဟာငောင်းမြန်မာနိုင်ငံကြီးအဲ့အချိန်ကြီးကသွားခဲ့ပါလားဆိုပြီးဟာငါနော်အဲ့အဲ့ရှင်ကြီးကကိုမြန်မာတွေဘယ်လိုဒုက္ခသောကခံပြီးရောသူများနိုင်ငံတွေကိုဒီအစီအမံပြုမှုတွေနဲ့ဘယ်လိုပုံလောက်မှုတွေနဲ့အသက်တွေရင်းသွားရလဲဆိုတာအဲ့ရှင်ကြီးကကျွန်တော်သိခဲ့ရအောင်နော်ဒါလူငယ်ဘဝဆိုတော့အဲ့လိုဘာပြောထမအံ့ဩတာပေါ့နော်ဘာကြောင့်အဲ့လိုမျိုးတွေသွားကြတယ်ဆိုတာမသိဘူးအဲ့လိုမျိုးဘာဖြစ်လဲဆိုတော့အဲ့ဒီတန်မှန်ကြီးရဲ့ဝင်းပိုက်ထဲမှာပေါ့
တူလူတွေကိုလက်အိတ်ခံတာကိုယ်ယူပြီလေပစုံတော့ဝေးအိတ်အိတ်လို့တလွားအိတ်အပေါ်မှာတော့တူတာအိတ်အပီဝေးလေးတွေကိုကျောင်းကြီးလူတွေကြားထဲကိုကျောင်းကဝင်ပြီးတော့ဝင်ထိုင်ရပါလေခိုင်းတဲ့အောက်မှာအဲကိုယ်လူမျိုးတွေပဲဆိုအေးသားလေးတဲ့ဘာမှမပြောဘူးရှက်မနေနဲ့ဒီရောက်မှတဲ့အကုန်တက်နေသွားလားရဲ့အစီမေပြုတ်အရေးကြီးတယ်ကျွန်တော်တကူကလာဆောင်တယ်အဲ့မှာလူတယောက်ကျန်နေဆိုလို့လေအပီဝေးကျွန်တော်ကဒီအဲ့ဒီမှာလူငယ်လေးဖြစ်ရောအဲ့တိုင်းတော့မနေရအောင်ကျွန်တော်ကအိတ်ကြီးတမ်းမဲမှုတ်မှုတ်ဟိုဘယ်လိုကမှဒီရှိဘူးပိုင်နေတယ်မှာကျွန်တော်မလုပ်ထိုင်ရတာအားထိုင်တာပေါ့အေးထိုင်နေပြီးတော့ပလေးရတယ်မောင်းနေတယ်ဒီမှာတမ်းမန်ဒီပင်လေကန်းကြီးတို့ဟာမျိုးကြီးပင်လေပေါ့နော်ပင်လေသမုတ်ပြာကြီးတွေကြောင့်လေပေါ့နော်ပင်လေသမုတ်ပြာကြီးတွေမှာဒီလိုတမ်းမန်ရဲ့စပီနဲ့အချိန်သိမ်းသွားတာအောင်မှာလေကအရှိမရောက်ဘူးလားတော့အောက်မရဘယ်ပဲကြီးအကုန်လုံးကကမ်းမြစ်လမ်းမြစ်ကြီးပြီးတော့မှဂျုံလေးဂျုံပြပြလေးတွေ့အဲ့ဒါတော်တော်ကြာတယ်ကျွန်တော်တို့ဒီဥမာပေါ့အဲ့တမ်းမှာပုံမှန်4-5 လောက်မှာမောင်းအောင်အဲ့တမ်းမှာမောင်းမိုးကလည်းတော့မချုပ်ပါဘူးဘာမှမမြင်ရတော့သူကြဲကြည့်ပြီးသွားကြတယ်အဲ့မှာဘိုးကလည်းမမြင်ချဲရတယ်မမြင်ဘူးနဲ့အဲ့လိုကသွားနေတဲ့အချိန်မှာအဲ့ပင်လေကန်းဆက်ရနေပြီးတော့မှအဲ့ကျွန်းတစ်ကျွန်းလေးကိုရောက်လာကျွန်းတစ်ကျွန်းလေးရောက်လာမှာဖိဖိရင်းသွားသွားပြီးတော့လေးကိုဟောဖြစ်တယ်အဲ့ချိန်ကဘာကြီးရတဲ့စာနေကိုလားအဲ့ချိန်မှာဘာပြောသွားလဲဆိုတော့ဟိုဟာဘက်ကိုရောက်သွားပြီးနေဆက်ကိုရောက်သွားပြီးသူကပြေပြန်ထိုင်းနဲ့ဒီရူပန်ခေါမလဲထိုင်းနဲ့ဗလီရှားနဲ့ဆက်ရောက်ပါစီအောင်တော့ဒီပေါက်ရောက်ပါအဲ့ကနေပြီးတော့ကျွန်တော်ဘယ်လိုသွားလဲဆိုတော့အဲ့ကျုံကြီးကျုံနဲ့မှာကျွန်တော်ထားခဲ့ကျုံကျုံကကျုံဆက်ပေါ့နော်ကျုံဆက်မှာကျွန်တော်ထားခဲ့အားလုံးပြီးပါပြီပေါ့လာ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 တဲ့အဲ့လိုပေါ့ကွာသူတို့စကားနဲ့နားမလဲလာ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 ဆိုဖြစ်ရလူကြီးရတယ်ဆိုစင်းပြီးသွားကြရဆိုတော့ဘုလည်းသွားတာပေါ့နော်အဲ့သွားအဲ့တော့တဲ့မှာငုတ်တုထားမိုးရီရတယ်အရှင်မှာဖြစ်နေတော့ယူလာတော့တဲ့မှာစစရယူပါဗျာဖာသာငါတနေဒီကတော့ယူမှမဲနေမှာမောင်မဲကြီးဘာမှမမြင်အောင်လူတွေကလည်းပြိုင်းပြိုက်ရတဲ့စားအဲ့လိုမဟုတ်နော်အဲ့လိုမျိုးလေးပေါ့အဲ့လိုမျိုးလုပ်လို့ချင်းမှာနိုင်ကြီးရယ်နိုင်ကွက်လည်းဘလူးမိုင်းလောင်းကောတနားရီတော့လည်းလာမကောနောက်ဆုံး2နာရီတော့တော့တယ်မှာအဲ့လိုမိုးရတယ်မှာနေပြီးတော့မှာတပူးတလက်နဲ့လူတွေကလာရှာတာတကယ်ဆွန့်ဆွန့်သွားဆွန့်ဆွန့်လာသွားအဲ့ဒီအချိန်တော့မလေးရှာလာရှာရဲရှာရောအဲကျွန်တော်တွေ့ရောအဲ့နောက်မှနေလူတွေတန်းစီပြလိုက်ပါအဲ့မှာအနိုင်ကွက်ဒီစံကမြေလောက်ပဲရန်လျှောက်သွားတယ်။လမ်းလျှောက်လေလျှောက်လျှောက်သွား။အဲ့ကတ္တရာလမ်းမကြီးပေါ်ရောက်သွား။ကတ္တရာလမ်းမကြီးပေါ်ရောက်ဝဲရောက်သွားပေါ့။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အဲ့ဒီဟိုင်းလက်ကာကြီးနေတာခေါ်တယ်။အဲ့ဟိုင်းလက်ကာတွေမှာကျွန်တော်လူတွေကိုအဲ့လိုပဲကိုပစုံလုပ်ပေးတယ်။အိတ်ကဲ။အိတ်ပြီးတော့ဘာလဲလို့ပဲအပေါ်နေပြီးတော့ကျွန်တော်တို့ဂုံနေအိတ်ဒီထပ်ပြီးတော့မှကြောက်ခဲကြီးကြောက်ခဲကြီးကြောက်ခဲကြီးပေါ့။ပြီးတော့ဟိုမတည်ဘူးလေ။ဒါမှကိုဝင်အိတ်ဆိုတော့ဟောဒီထဲဝင်ဒီထဲဝင်ဆိုတော့လူများကလည်းအိတ်ဆိုတော့လေကိုကလည်းအိတ်ပေါ့ဘာရှက်မှလည်းမရှိတော့ဘာမှကိုကတော့ကိုလူငယ်ဆိုတော့ပြန်သာမကြီးလူကြီးလေပါတော့တဲ့မှာအဲ့မှာကိုကလေးအိတ်ဒါလည်းပဲပေါ့လေဟာငါတော့အသက်ရှူရှူပြေးမှာတော့မသိဘူးလေပြီးပြီးအပေါ်ကနေဘာမှပြောညာပြောနေအဲ့ခဲလုံးကြီးပေါ့နော်ကြောက်စစ်စစ်ခဲလုံးပြီးချောက်ခေါင်းတီးအော်ဟာချင်းကြီးမကောင်းဘူးလို့ခေါင်းကအဓိကပဲကျန်တဲ့နေရာတစ်ခုမဖြစ်ဖြစ်တာပြန်သာမရှိဘူးလို့ဆိုပြီးကျွန်တော်အဲ့ခေါင်းဒီတိုင်းနဲ့ပတ်နေပေါ့ဒီခေါင်းကိုလူကောင်းအောင်ပြီးအဲ့ကားရဲ့ဝင်ပိုက်ချင်မှာကျွန်တော်အိတ်အဲ့ပုံကတာလပတ်ရတယ်ကျွန်တော်တို့လူတွေကတို့တာလပတ်တွေရခင်းတာခင်းနေပုံမှာကျောက်စီခဲတွေအဲ့လိုပေါ့တို့ရအကုန်ဖိချတာကိုကတော့မသိဘူးအဲ့ဒါပြီးမောင်းတော့မောင်းမလို့မောင်းလေကားလူတွေကလူတွေကဂျိုင်းကြီးလေးခြောက်ယူဆိုရင်ခဲတော့နေကိုခေါင်းပြလိုက်ဟာနားလိုက်ရဆိုဟာနားရနားနားပြီးအဲ့လိုနိုင်ကိုတော့လဲသွားတယ်သွားတော့နေဆက်ခိတ်ဖြစ်တာကျွန်တော်ဒီဘက်ခိတ်ရမှာကျွန်တော်ခက်ခဲသွားပြီးအသက်ဆုံးပြီးသွားရဆိုင်အဲ့ကြမ်းမသိပေါ်နေမိနေထိုးတယ်သူတို့ဟာဒါလာဘူးလေသူတို့သိတယ်မကျွန်တော်ဒီလိုထိုင်းနိုင်ငံလာတော့နေဆက်တွေဖြစ်ပြီဆိုရင်သူမိနေထိုးတယ်အဲ့ဒါမှလူတွေဝင်ပြီးတော့ခိုးပြီးလာတော့လေကျွန်တော်ကံကောင်းတယ်အဲ့မှာလည်းထိုးခံတယ်ကြောက်စစ်တကယ်ရှိပါတယ်ဆိုတဲ့ဟာမှာကျွန်တော်ထိုးခံတယ်ကျွန်တော်မသိဘူးအဲ့ရှင်မှာထိုးအဲ့မှာအချုံတချုံပေါ့သပလီဘိုက်နာရှက်ပြီးတော့ဝင်သွားတာပရက်ဘိုက်လေးဟာပြီးဆွဲထုတ်လိုက်ရှုစင်းဆိုနည်းနည်းလေးသွေးစာလေးလို့ဘလူးကမ်းနည်းနည်းပဲပါ။ငါအားရဟာဘာဖြစ်တာမသိဘူး။အဲ့ချင်းတွေရကျွန်တော်မသိခဲ့။ဘာလုပ်ခဲ့မလဲ။အပီပီပေါ့အမခဏရရရပါပြီးတော့မှကားကိုပုတ်ပေးလိုက်တာပေါ့။ဘုံဘုံစစ်ပြီးပါပြီ။ဘာမှမပြောဘူး။အမထော။ထော်သွားတဲ့ခါကျမှအဲ့အပီပီအဲ့သူပွဲစားအိမ်ပေါ့နော်။အဲ့ဒီထိုင်းနေစက်ရောက်သွားပြီပေါ့နော်။ထိုင်းနေစက်ကပွဲစားအိမ်နဲ့ရောက်ရောက်အဲ့မှာကျွန်တော်တို့ဒီဘလူးကမ်းလဲအိမ်မှာခဏနားခိုင်းတာပေါ့နော်။အိမ်ဒီမှာအလုံးပိတ်အဲ့ကျမသူတို့ပြီးပါအထိုင်းရနေပြီအစားတော့ပြီအဲ့ကျမစားတာ။တညာတော့မအားဘူးဗျာတောက်လျှောက်ရမ်းလာဆို
အခုကိုပိုက်ကိုရေးကြပိုက်မှာရှာတာဘာဖြစ်တာလဲမသိဘူးကိုတော့ဒါပေမဲ့ကန်ကောင်းသွားတာပေါ့နော်အဲ့လိုမျိုးဖြစ်ခဲ့မှမသိဘူးနောက်ပိုင်းကျမှကျွန်တော်ဒီအချိန်ရမှတာဟောငါသွားခဲ့တာခက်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 ငါသွားခဲ့ရတာပဲအဲ့လိုမျိုးပေါ့နော်အဲ့လိုဒီအဲတိုင်းစက်လေးရောက်ရောက်ရောက်ပေါ့အဲ့တိုင်းစက်ရောက်တာပေါ့နော်ညာတွင်းချင်းပဲမုံစာမုံစာပြီးတော့ကျွန်တော်တို့ထပ်ပြီးတော့နောက်တစ်စီးရလာခေါ်တော့စီးရလာကြတာခေါ်တော့ကျွန်တော်တို့သွားတယ်သွားပြီးတော့အဲ့မှာနေဆက်ကိတ်ကိုဖျက်တာနေဆက်ကိတ်ကိုဖျက်တာဆိုပြောမယ်ဆိုများဘယ်လိုပြောမလဲတိုင်းနေဆက်ချိန်မှာဗျာဘယ်လိုပြောမလဲဇတိုင်းကြီးရှိဇတိုင်းကြီးရှိဗျာအမြင့်ကြီးတွေပဲဥမာပေ40ပေ80လောက်ရှိတယ်ဇတိုင်းကြီးရှိတိုင်းနေဆက်တွေမှာကတ်ထားတာဗျာတို့ကအဲ့တိုင်းနေဆက်မှာကတ်ထားတာအဲ့လိုဇတိုင်းကြီးကတ်ထားတယ်ပြီးတော့စီအောင်တော့ယူဖျက်ပြီးဆိုမှာစီအောင်တော့ယူဖျက်ပြီးသွားပြီးဆိုမှာဟိုဘက်ရောက်ပြီးဆိုမှာဟိုဘက်ဇတိုင်းကိုဖျက်မှာတို့ကမလေးရှားဘက်ကိုရောက်တာနော်အခုကကျွန်တော်ကဒီတိုင်းနဲ့ဇန်ကနေပြီးတော့မှကျွန်တော်တို့ခေါ်သွားပြီးမှကားတွေနဲ့စင်းကအဲ့ဒီအုံကြီးကြီးလေးကြီးတာပေါ့ဇရာကြီးပေါ့ပေရှင်းတောင်ရှိတယ်ဇရာကြီးလျှက်စည်းတွေပါလွတ်ထားတယ်လို့ပြောတာဒါထားမှတော့လျှက်စည်းတွေထည့်ထားတယ်သူကအဲ့ဒီမှာဘာဖြစ်လဲဆိုတော့အဲ့ဒီဒိုင်းကားတာပေါ့ဟိုစတီဝိုင်းဘယ်လိုပြောစကားကြီးတယ်ပေါ့နော်စကားကြီးအထူးအဲ့ဒါကိုခေါင်းထဲမိန်ဝိုင်းနေတယ်ကရာကြီးရဲ့အောက်ကိုဖြတ်တာလူတယောက်ဝင်လို့ရတယ်brown ပြန်ရအောင်ဝုတ်ပြီးဝင်ရအဲ့ဒီမှာအဝိတ္တတဲ့ကိုတခုပဲပါတော့တယ်အဲ့တော့ပါတော့အိတ်တလုံးပါတယ်ကျွန်တော်မှာအိတ်တလုံးပါတယ်စားဖို့ကပစ္စည်းမဟုတ်လေးဝယ်လာတာပေါ့အဲ့ဒါပါအော်ပြီးပြီအဲ့အိတ်ကြီးတမေးချင်ငယ်လူပဲရှိတော့အပြီးပြီလူကြီးကပြင်းမှန်းတာပေါ့နော်အာပြီးပြီအဲ့အောက်ကနေပြီးတော့မှနော်သွားဝင်ပေါ့မှာအပြီးပြီလာဆိုလမ်းလျှောက်လာတာဘောတော်လေးကြီးမှကျွတ်တယ်တွေ့တာပေါ့နော်စဉ်းစားကြည့်ပေါ့အဲ့တော်ကြီးမမဲမှာစီယုံတော်တွေပေါ့နော်ဘုမနော်နေသေးတယ်ဖြတ်ကားတယ်ခိုင်းရေကူးတယ်ကူးတာနော်ချုပ်ရေမကူးဘဲနဲ့တေးသွားရှိတယ်အဲ့ကျွန်တော်လာတဲ့ချိန်မှာပင်လယ်ထဲမှာအယောက်35ယောက်40လောက်ရှိတယ်တေးသွားရတေးသွားတာပင်လယ်ထဲမှာလူတွေမနိုင်မနေတင်ပြီးတော့မြုပ်သွားတာအဲ့ဖြစ်ခဲ့ဘူးပြောမှစဒါပြောမှစရေးစရာကြီးလူတွေ40 50ရေနေပြီးတေးသွားတာပြောရင်ရေးစရာကြီးအဲ့လိုရင်းပြီးသွားတာကျွန်တော်တို့ရေကန်ကောင်းလို့ပြောမှာဒါပေမဲ့ကျွန်တော်အဲ့လိုကြီးစွမ်းသာခဲ့တာပေါ့နော်အဲ့စားကြောင်းတွေအရင်မှာအပီပီအဲ့နော်တို့ရဲ့အဲ့ကြီးကနေပြီးတော့မှကျွန်တော်လမ်းလျှောက်နေမှာဖြစ်နေရခြင်းမှာလမ်းလျှောက်နေရတော့ပေါ်တိုလေးနဲ့ကျွန်တော်လမ်းလျှောက်ဖြစ်နေခြင်းမှာအော်မီးပြတာကြီးတခုရှိဒီကောင်နေဆက်ကြီးဒီကောင်မီးမောင်းကြီးတွေထိုးဘယ်လိုကမီးမောင်းကြီးရဲ့လူမျိုးကြီးရှိလိုက်တိုက်ထိုးပြီးလဲကြည်တယ်ပေါ့အဲ့ကောင်လူရှိအဲ့မီးမောင်းကြီးကဒီဘက်ကိုကဒီဘက်မှာဆိုရင်မီးမောင်းကဟိုဘက်ရောက်သွားဆိုရင်ဒီဘက်ကောင်ကြီးကသွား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 ပြီးမီးမောင်းညံလာပြီးရှင်ရရင်ဘုံကေဇလန်နေရာတိုင်းမှာအာငုံနောက်လဲကြောင်ကိုကသွားနေရခြင်းမြန်မာနောက်တဲ့ brown လေးတဲ့ကာတစီရှိချစ်ကားလိုပါမျိုးလို့ဩချစ်ကားရေသူကလို့ဆိုအရှိရလို့ကောင်းဆောင်ကတော့လက်ပြသူဘလို့ဆိုတော့ထိုင်းတယောက်ကအဲ့လိုပေါ့လမ်းပြတဲ့ကောင်တဲ့ကောင်ကနေပြီးရှေ့မှာသူကတယောက်လမ်းပြပြီးသွားတယ်လေရလူကြီးနောက်ကဥမာရောက်20ရှိနေရောက်20တန်းစီပြီးလိုက်သွားတာပေါ့အဲ့အနောက်မှာအပိတ်တယောက်ရှိဘာလို့လဲဆိုတော့ကျောင်းမကျန်ခုပြောသွားပြီဆိုရင်ဒါကတော့ဘာပြုတ်ရအောင်အိမ်မှာခေါ်တဲ့လူကအရှိမတယောက်ရှိရင်နောက်မတယောက်ရှိနောက်ကြရင်ဆွဲကုန်လို့ရအောင်လမ်းပြတာပေါ့နော်သူတို့ကတော့ကောင်းကင်ကြီးပြီးတော့ပဲသူကတော့ညာချေရီနော်ချီပြီးတော့လမ်းသွားတာဖြစ်ပေါ်များအဲ့တော့အကြာကြီးပဲနဲ့ရှောက်ရတော့ကိုမိုးကလေးနောက်မှရှောက်နေတဲ့အန်စီအဲ့လိုမျိုးပေါ့နော်အသွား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 အမီးမောင်းနေတာထိုးအငုတ်ငုတ်ငုတ်နေငုတ်နေအသွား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 ပေါ့မအဘလူးဘန်အဲ့လိုသွားတာပေါ့နော်သွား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 အဲ့နောက်ထပ်ဒီဇိုင်းတစ်ခုထွက်ထွက်တိုင်းတခုထက်ရှိရောနော်အဲ့ဒီမှာအပေါက်ပေါက်ကြီးမှာဝဝင်ဝင်နေဝင်ဝင်ဟောအဲ့တော့ကားလမ်းမပေါ်လေရောက်လေရောက်ရောက်ဟာချင်းစီမျိုးဒါမလေးရှားကြီးပဲရောက်သွားပြီကြီးကြီးရောစကလုံးတွေကအင်္ဂလိပ်လူကြီးဖြစ်နေပြီလေမလေးရှားကြီးရတယ်ဒီအင်္ဂလိပ်စာပဲသုံးတာဆိုတော့ဟာတော့ခုမှရောက်သွားတော့လေဆိုပြီးတော့မှအဲ့ဒီရောက်သွားမှကျွန်တော်တို့တွေအဲ့ဒီဘက်ကနေပြီးမှပွဲစားမြန်မာပွဲစားတယောက်ကနေပြီးလာခေါ်ပြီးတော့မှဟောဖြစ်တာအဲ့ချိန်မှာကြီးရဟိုကိုယ်လာခေါ်တဲ့လူတွေတွေ့ရရောအားရပတ်စံအားရမလို့ရတာခေါ်တဲ့လူကနောက်မှပြေးနေတယ်ဆိုဘလို့ဆိုလူရမှာပတ်စံပြေးရလူမရအောင်ပတ်စံပြေးရအာမခံရမရှိဘဲသွားတာမလေးရှားကိုကျွန်တော်သွားတော့အဲ့လိုခက်ခက်ခဲကျွန်တော်သွားခဲ့ရတာဘာကြောင့်လဲအကြီးကားတော့ကျွန်တော်အသက်ငယ်နေချိန်မှာပတ်စံလို့လို့မရဘူးနော်အဲ့လိုမခက်ခက်ခဲသွားခဲ့ရအဲ့လိုမျိုးပေါ့နော်အသက်နဲ့ရင်းပြီးသွားခဲ့ရအဲ့ကြောင့်ဟောငါပြီးရောဗျာကျွန်တော်အဲ့ဒီမှာပေါ့ဘလို့ပြောမလဲအဲ့ဒီချိန်တုန်းကအမေရိကန်ဘီဇာအဲ့လိုမျိုးသွားတဲ့အားရှောက်လို့ရတယ်ပေါ့ကျွန်တော်လည်းအဲ့မှာလုတ်ခဲ့တယ်အဲ့တော့ကမှကျွန်တော်ကဘာဖြစ်လဲဆိုတော့အမေရိကန်နိုင်ငံကဒီလူမင်းအားနှစ်ယောက်ကနေပြီးကျွန်တော်မွေးစားတာမွေးစားရတယ်ကျွန်တော်ခေါ်တာပေါ့နော်အဲ့နိုင်ငံလေးပြီးခေါ်ရုံစင်မှာကျွန်တော်အဲ့မှာနေခဲ့ရပေါ့နော်နှစ်နှစ်သုံးနှစ်လောက်ပြီးတော့နေခဲ့ပ
ဘာလဲဆိုတော့အမကြောင်းတက်တာကြောင်းတက်တယ်ဆိုတော့အဲ့ဒီနိုင်ငံ harvest တက်ကလို့ပေါ့နော်ကြောင်းတက်တယ်ဒါမှပြီးပြီးတန်ဖိုးမထတာပေါ့နော်ပြောပြောအဲ့ဒါပြီးပြီးကျွန်တော်မိသားစုတွေဝမ်းပြောတယ်ဟဲ့ကိုမောင်တယောက်တည်းသွားပေါ့လေကိုယ်လန်းကိုဟောပြပေါ့ဆိုတော့အဲ့ဒီအချိန်အသက်အဲ့ဒီအသက်ရွယ်နေပေါ့နော်ဒီ session သက်ဒီ session တော့အချိန်ဖြစ်နေတဲ့အချိန်မှာအဲ့လိုဒီကောင်းလည်းမထည့်ဘူးကိုကက်ကက်ကဲလာခဲ့ရတဲ့ဟာကိုလည်းကိုကကောင်းလည်းမထည့်ဘူးအရှုပ်လေးဆိုရင်ဘလို့ပြန်မယ်ပေါ့နော်အဲ့လိုအမေရိကအခွင့်အရေးရှိပြီးတော့ကျွန်တော်ဟိုပြောပြီဆိုရင်နိုင်ငံသားတွေပဲဖြစ်ပြီเนาะခေါ်ရလို့ရှိတာဗောနော်ကျွန်တော်သဘောကျတဲ့လူရှိတာဗောနော်ခေါ်ရလို့ရှိတယ်ဒါပေမဲ့ဟိုပြီးလို့ကိုမြန်မာနိုင်ငံမှာကိုအေးစီနေတော့မယ်ဒီနိုင်ငံမှာနေရတယ်အမှန်ပြူဆိုပြီးကျွန်တော်အဲ့18 18ဆက်ဖြစ်နေတဲ့အချိန်မှာဗောနော်မြန်မာနိုင်ငံပြန်ပြီးတော့တောက်ချောင်နေတယ်မြန်မာနိုင်ငံမှာအဲ့မှာနေတဲ့ကျွန်တော်ကအဲ့ရှင်မှာလုတ်အဲ့ကျွန်တော်45လောက်နေတယ်ကျွန်တော်ကွန်ပျူတာကိုသင်ထားတာဖြစ်တဲ့အတွက်အချိန်ကကျွန်တော်မှာရှိပါတယ်ဗောနော်အရာကကျွန်တော်ဒီကုမ္ပဏီနဲ့ပတ်သက်တဲ့ဟာတွေတင်းနေအဲ့လိုမျိုးတွေပေါ့နော်လုပ်ပြီးလိုက်ရှောင်းဝင်နေမှာမြန်မာနိုင်ငံကနေခဲ့တာအခုအချိန်ကြီးမှာကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တတ်ထားတဲ့ကျွန်တော်ပေးဆက်ထားတဲ့ကျွန်တော်လုပ်ထားတဲ့အရာတွေပေါ့နော်ဘလို့မှမြန်မာနိုင်ငံမှာနေရတာအဆင်ပြေတော့အဆင်ပြေလို့ဆိုတာဘလို့မတန်တော့ဘူးပေါ့နော်ဘလို့ပြောမှာဥမာပေါ့နံပါတ်1တဲ့အင်္ဂလိပ်စာ full scale ရအောင်အင်္ဂလိပ်စာ full scale နော် reading writing not talking အကုန်ရအောင်ပြီးတော့လုပ်ငန်းအတွေ့အကြုံအနည်းဆုံး2နှစ်ရှိရအောင်ဟုတ်ပြီအင်္ဂလိပ်စာလည်းရပါတယ်လုပ်ငန်းအတွက်ကြောင့်လည်းရပါတယ်ဘွဲလက်မှတ်တွေပါတယ်ရှိပါတယ်ကွန်ပျူတာစာတမ်းတွေပါတယ်ရှိပါတယ်နော်လုပ်ငန်းအတွက်ကြောင့်လည်းကျွန်တော်မှရှိပါတယ်ဘယ်လောက်ပေးမှလဲပြောပြီးနှစ်သိန်းခွဲဘယ်လိုသွားလို့အများကြီးမတောင်းဟုတ်ပြီကျွန်တော်လောက်ကမဲ့အချိန်ကကျွန်တော်ရှိရယ်ကျွန်တော်လောက်ကမဲ့တိုင်းတာကျွန်တော်စူပါပဲစာလေဗယ်ကိုလောက်ကလူတွေပနေအောင်အုပ်ချုပ်တယ်ကျွန်တော်ငါးယောက်ဒီအုပ်ချုပ်နိုင်တယ်ဟုတ်ပြီစူပါမန်ကလည်းပါဘူးတဲ့ခမားကလည်းဘာမှမဖြစ်နေပြန်ပြီနှစ်သိန်းခွဲဟာမဟုတ်သေးပါဘူးဒါကဘာဖြစ်လဲဆိုတော့အဲ့ဒါမှလုံအောင်လုပ်ခဲ့လုပ်ခဲ့ကျွန်တော် channel 7မှာလုပ်ခဲ့တော့မှဆိုရင်မြန်မာငွေ8000နဲ့ပဲလုပ်ခဲ့8000ဆိုတဲ့ဟာစဉ်းစားကြည့်ခလေးကလားမနှမ်းလုပ်ချင်9နာရီရနေပြီညဘက်10နာရီရှိပိတ်ရက်ကတပတ်ကိုတရက်ပိတ်တယ်စဉ်းစားကြည့်8000နဲ့လုပ်ခဲ့တယ်ပြောကွာဆိုကိုအတွေ့အကြုံလိုချင်တာကိုတော့ဘယ်လိုလဲအတွေ့အကြုံအတွေ့အကြုံအတွေ့အကြုံပြောတော့ဟုတ်ပြီမချန်နယ်ဆိုင်မှာလိုချင်တယ်လုတ်ခဲ့တယ်တနည်းလုတ်ခဲ့နည်းလုတ်ခဲ့လုတ်ခဲ့အဲ့မဲ့ပြောစမ်းသပ်ကြည့်ရဒီရနေငါလုတ်တဲ့ဟာဘာကြီးရကြလဲဆိုစမ်းသပ်ကြည့်ဘာမှမရခဲ့ဘူးဒီဆန်နယ်ဆိုင်မှာကျွန်တော်အတွေ့အကြုံဘာကြီးရကြလဲဘာမှမရခဲ့ဘူးကိုတက်ထားတဲ့ပညာတွေကိုပဲသူတို့ကအသုံးချပြီးယူသွားတာကျွန်တော်အဲ့ချိန်မှာကျွန်တော်ကွန်ပျူတာကို join နေပြီဗျာ join နေ join ပြီးတော့ကျွန်တော်14 15နှစ်လောက်တည်းကကျွန်တော်ကွန်ပျူတာတို့ကျွမ်းနေတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီ hardware software နဲ့ပတ်သက်တဲ့ဟာတွေကျွန်တော်သင်တာပေါ့။ကလေးဝမ်းသာပါတော့။အဲ့လိုမျိုးပေါ့နော်။သင်နေတဲ့ဆင်းဒီကိုတက်ထားတဲ့ဟာတွေပဲသူတို့ကယူပဲ။သူ့ရှေ့ပြန်ရမယ့်ဟာအဲ့လိုတည်းမရှိဘူး။ပြီးတော့အဲ့ဒီအရာတွေမှာဘာဖြစ်လဲဆိုတော့ media လုပ်ငန်းပေါ့နော် media လုပ်ငန်းခေါ်တာပေါ့။သူကအနှစ်အကြာကြီးနေမှဟိုတက်လန်းနေမှာဖြစ်တာပေါ့နော်။ပြီးတော့အဲ့လိုမျိုးပေါ့။အဲ့လိုမျိုးကြီးရှိတော့ဗျာ။သိမလား။အဲ့လိုမျိုးကြီးကျွန်တော်တို့ပေးဆက်ခဲ့တာပေါ့တခြားလူဟုတ်ပြီနောက်မှလည်းလုပ်ထွက်တယ်တခြားလူငယ်ဆိုရင် travel and do လုပ်တယ်ဒီအတွေ့အကြုံတွေဒီအတွေ့အကြုံတွေရှိပါမယ်ကုမ္ပဏီလူငယ်လူငယ်စီပါလားကုမ္ပဏီသုံးတယ်ကုမ္ပဏီသုံးတယ်အတွေ့အကြုံရှိတယ်ဘွဲလက်မတွေရှိတယ်ဘာလက်မတွေရှိတယ်ဟုတ်ပြီနှစ်သိန်းဟာမဟုတ်သေးပါဘူးဒါမဲ့ဟုတ်ပြီဘာဖြစ်ဖြစ်လုပ်မယ်ကွာလုပ်မယ်ဘာဆိုတော့အဲ့လိုမလုပ်တော့ဘူးနော်ရှုပုံမှန်အချိန်ကကျွန်တော်7နာရီရနေပြီ9နာရီအစင်းရတယ်အလုပ်ဆိုတာကျွန်တော်ပုံမှန်ရှားတယ်လုပ်ခဲ့အော်မြန်မာနိုင်ငံအလုပ်တွေတကယ်ပြန်ရမလားကျွန်တော်လုပ်ခဲ့တဲ့ဟာပေါ့နော်ကျွန်တော်ကအဓိကမနာမိုင်းဆေးရမက်ကရင်ပေါ့နော်ဒီအယောင်ဝယ်ပိုင်းတွေနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်စိတ်ဝင်စားပြည့်လို့အတွက်ဆေးရမက်ကရင်ပိုင်းတွေကိုကျွန်တော်လုပ်တယ်အဲ့လိုပေါ့နော်အလုပ်တွေအများကြီးလုပ်ခဲ့ travel တွေ logistics တွေလည်းလုပ်ခဲ့တယ်အများကြီးပဲလုပ်ခဲ့တယ်ပေါ့နော်ကျွန်တော်လာစားအများဆုံးရမှာအဲ့2024ခုနော်နောက်ဆုံးမြန်မာနိုင်ငံမှာလုပ်ခဲ့တာမှာနှစ်သိန်းခွဲပဲရနော်အတွေ့အကြုံ9နှစ်ရှိပါလေ10နှစ်ရှိပါလေကုမ္ပဏီဘောင်းဆောင်ကိုဘယ်လိုလုပ်ခဲ့ပါလဲဘာဖြစ်ညာဖြစ်ပါလဲဟုတ်ပြီကျွန်တော်ပြောမယ်3သိန်းခွဲအခမဲ့လာတာအများကြီးမတောင်းဘူး3သိန်းခွဲမပေးနိုင်2သိန်းခွဲပဲကြိုက်လို့မကြိုက်ဘူးတော့ကျွန်တော်တက်ထားတဲ့ဟာကြီးကျွန်တော်တို့ဒီပေးဆက်ထားတဲ့ဟာကြီးဒီ2သိန်းခွဲဘောင်းတော်လို့မရအောင်ဘာမှတော်လို့မရအောင်ဗျာတကယ်အဲ့လိုမျိုးပေါ့နော်အခုခဲ့ချင်တယ်ပို့ဆိုအခုကျွန်တော်လက်ရှိချေကိုပြောင်းလာပြီဆိုတော့6လဆိုတဲ့အတိုင်းအတာတစ်ခုမှာကျွန်တော်မှာကျွန်တော်အနေထားတစ်ခုကျွန်တော်ဖြစ်သွားတယ်အခုလက်ရှိပတ်စံမြန်မြန်ရရင်ပြီးပါစေဆိုပြီးကျွန်တော်ဂျာလာလည်းမဟုတ်ဘူးဘာလို့ပြီးပါနိုင်ငံလာပြီဆိုတော့ရပါဗျာန
ံပါတ်1တစ်ဆင့်ကကျွန်တော်တို့အတွေ့အကြုံရပြီ။ပြီးပါအတွေ့အကြုံဆိုတဲ့ဟာမြန်မာနိုင်ငံမှာနေမရအောင်ပြီးပါအတွေ့အကြုံဆိုတာရမယ်။ပြီးတော့သူတို့လူမျိုးတွေရဲ့အကြောင်းတွေကျွန်တော်တို့သိမယ်။ပြီးတော့ကျွန်တော်တို့သူတို့ရင်ကျေးမှုတွေသူတို့ရဲ့သဘောတဘာဝတွေသူတို့နိုင်ငံရဲ့တူးတက်နေပြောင်းလဲနေတဲ့ဟာတွေသူတို့ရဲ့နော်အဲဒီခစ်တွေသူတို့ရဲ့လူတွေရဲ့အကြောင်းတွေပေါ့နော်။အများကြီးကျွန်တော်လေ့လာကုန်လေရတယ်။အဲ့တော့ဒီနိုင်ငံရဲ့အကြောင်းလည်းကျွန်တော်လေ့လာကုန်လေရတယ်။ရင်ကျေးမှုတွေရဲ့အကြောင်းတွေလေ့လာကုန်လေရတယ်။လူတွေရဲ့အကြောင်းတွေရမယ်။အတွေ့အကြုံတွေလည်းကျွန်တော်ရမယ်။ပြီးတော့ပတ်စံဆိုတဲ့ဟာအရာဟာလည်းကျွန်တော်လုံးဝလုံးလောက်အောင်ကျွန်တော်နောက်ကိုပတ်စံလိုက်လာတော့မှာအခုချိန်မှာကျွန်တော်တို့လုံးဝလုံးလောက်အောင်ကျွန်တော်လိုက်လာပြီ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ OD ဆိုရင်တရက်ကိုအော် sorry တနားရီကိုကျွန်တော်တို့66ပတ်ရ66ပတ်ရလက်ရှိပေါင်းစင်တွေ့ကြည့်တယ်ဘယ်လောက်ရမှာဆိုတော့เนาะအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော်တို့ဒီမှာရတဲ့တနေ့စာလောက်ခါကမြန်မာငွေ8000လောက်ရှိ8000လောက်ရှိရဆိုကျွန်တော်တို့လက်ရှိလက်ရှိပေါ့เนาะတနေ့ငွေမှာ euro တနေ့လုံနေလာတာပေါ့เนาะအေးစစ်စစ်ပုံမှန်မြန်မာနိုင်ငံမှာလုံလို့ပုံပဲကျွန်တော်ဒီမှာလုံတယ်ဒါပေမဲ့လုံရင်လုံတာပတ်စံရတယ်ဘာကြောင့်လဲဆိုတော့လုံရင်လုံတာပတ်စံရတယ်ဆိုတော့ဟိုပတ်စံ30လောက်ပေါ့เนาะ30လောက်ရတယ်ဘုန်းလက်ရှိအနေထားမှာ30လောက်ကျွန်တော်လက်ရှိနေထားမဆန်ဆိုတဲ့ဟာရတယ်ကျိုးဝင်ယူစားတဲ့လည်းကျွန်တော်ရတယ်နောက်ပိုင်းနေရာကောင်းဆိုတဲ့ဟာလည်းကျွန်တော်တလန်းနေပါတယ်ကျွန်တော်ရှိတာပြီပြီးတော့အထွေထွေဆိုတဲ့ဟာလည်းရှိတာပြီနောက်ပိုင်းဒီရန်နေပြီးတော့ certificate တွေပါရပြီပါ냐ဆိုရင်ကျွန်တော်မြန်မာနိုင်ငံမှာကျွန်တော် manager အဆင့်နဲ့နော်9သိန်း8သိန်း9သိန်း10သိန်း15သိန်းလောက်ကိုကျွန်တော် easy ပိုက်ရပြီးကျွန်တော်တောင်းလို့ရကဲ hotel 5 star hotel ဒီမှာ season လောက်ခါ hotel ဒီမှာနော်ဒီအင်းအလေးလိုပါလို့ညတော့မှာအေးစစ်ကြိုက်တယ်ညတော့တော့ရှောက်လို့ရတယ်ကျွန်တော်တို့ခဲ့တဲ့ဒီကအတွေ့အကြုံလေးဆိုရင်နော်ပြောပြအဲ့လိုမျိုးရင်းခဲ့တာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်လည်းဒီကနီးပညာလေးဒီကတိုးတက်ပြောင်းလဲနေတဲ့ဟာလေးဒီကဒီပညာလေးပေါ့နော်ဒီကအတွေ့အကြုံလေးယူပြီးတော့ကျွန်တော်နောက်ပိုင်းကျွန်တော်မြန်မာနိုင်ငံကျွန်တော်ရဲ့လူတွေပေါ့နော်ကျွန်တော်နိုင်ငံမှာဘယ်လိုမျိုးအဆုံးချရမလဲဆိုတဲ့ဟာကိုကျွန်တော်ကနောက်ပိုင်းဟို share နဲ့လုပ်ပြမှာပေါ့နော်ဘာကြောင့်လဲဆိုဒီမှာလုပ်ခဲ့တဲ့ဟာတွေကလည်းတင်းတင်းတင်းမတူဘူးပေါ့နော်ပြီးတော့ဒီမှာဆိုရင်လည်းရပောင်း30ရှိရဆိုရင်ရပောင်း30မှာတရက်မှမလို့ပွဲပါတီဒီခန်းမှာရည်ရဲမှာရှိတယ်မျိုးစုံမတူဘူးဘာကြောင့်လဲဆိုတော့သူတို့က projector ရှိတယ်ပြောမယ်ဆိုတော့ဒီပွဲတစ်ပွဲဖြစ်ပြီဆိုရင်မလို့ကျွန်တော်ကဒီ waiter လုပ်ပြီဆိုရင် waiter နဲ့ပတ်သက်တဲ့ဟာလောက်ကတာမဟုတ်ဘူးဒီ kitchen ရဲ့လူတွေနဲ့လည်းပြောစုဆက်ဆံရတယ်ပြီးတော့သူ decoration နေမှာနော်ပါတီပွဲဖြစ်ပြီဥပမာပေါ့နော်ရက်ကွက်ထဲမှာဗျာပြောမယ်ဆိုရင်ဟိုအလူဒွဲလုပ်နေတာမှာဘယ်လောက်ထိလိုက်လုပ်ပါလဲဆိုစဉ်းစားကြည့်ပါနော်မအတန်ပိုင်းနဲ့ဆိုင်ရတဲ့ပတ်သက်တဲ့အတန်ပိုင်းဆိုင်ရတဲ့ဟာလို့အကျွေးမွေးလုံးတဲ့ဟာအကျွေးမွေးပတ်သက်တဲ့ဟာတွေလို့အခမ်းအနားပြင်မဲ့လူတွေအခမ်းအနားပြင်မဲ့လူတွေလို့အလှပလုံးမဲ့လူတွေအလှပလုံးတဲ့ဟာတွေလို့ဒီဥပမာ project တွေညနေပြူလို့မ project တွေလို့စုပေးပွဲတွေပိုင်းရအဲ့လိုမျိုးပေါ့နော်လုံးမဲ့ဟာတွေလို့အဲ့လိုမျိုးဘယ်လိုမျိုးလုပ်ကောင်းမလဲဘယ်လိုမျိုးတွေကဘယ်လိုဖြစ်လဲဘယ်လိုပွဲမျိုးဆိုဘယ်လိုမျိုးလုပ်ကြလဲဆိုတဲ့ဟာတွေအများကြီးကျွန်တော်ကြီးမှရှိကြတယ်ပြီးတော့ customer တွေနဲ့ကျွန်တော်တွေတိုက်ရိုက်ဆက်သွယ်ပြီးတော့စကားပြောရတယ်စကားကမဖြစ်မနေလို့လေအဲ waiter တွေကအဓိကဟောဖြစ်တယ်ပေါ့နော်အကျိုးရရဘယ်လိုပြောဆိုတော့ဒီလိုလက်ရှိရှိနေနေမှာပဲကျင်နေလိုက်တယ်ဗျာဒီကနေ့ပြီးဒီမှာပဲနေတော့မယ်အေးဆေးပဲနေတော့ကျွန်တော်ဒီနိုင်ငံမှာနေတော့မယ်လို့လည်းကျွန်တော်မတွေးဘူးဒီဆက်ကောင်းတဲ့နိုင်ငံကိုကျွန်တော်ဆက်သွားအောင်မယ်ဒါပေမဲ့နောက်တစ်ချိန်ပေါ့နော်ကျွန်တော်ဘယ်နိုင်ငံရောက်သွားမလဲဟောဖြစ်တယ်ဆိုတော့နောက်ပိုင်းကိုကျွန်တော်စောင့်ကြည့်နေတယ်သူတွေသိလာမှာပေါ့နော်ဒါပေမဲ့ပြောတော့မပြောသေးဘူးနောက်ပိုင်းဘာကြောင့်လဲအကြောင်းမို့ကြောင့်လူတော်လူတဘာလို့ဆိုပြောလို့မရဘူးနော်အချိန်လေးတစ်ခုအရာမှာဘယ်လိုမျိုးဖြစ်လာမယ်ဆိုတဲ့ဟာပြောလို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာကျွန်တော်တို့တဲ့ဘူဆာဆောင်ရည်အတိုင်းကျွန်တော်ရဲ့လစာကျွန်တော်ရဲ့လောက်ပါကကျွန်တော်လုံးဝလုံးနိုင်လောက်စူးစမ်းမှုမှာကျွန်တော်အသိမပြုပြီးတော့ဥပမာပေါ့နော်ဒီငွေစည်းဆိုင်ရာဖြစ်ဖြစ်ရတယ်ဆိုရင်ကျွန်တော်မြန်မာနိုင်ငံနေပြီးတော့ဘယ်မှတော့မဟုတ်ကိုမြန်မာနိုင်ငံမှာအခုနေမှာဒါပေမဲ့ကျွန်တော်လုံးဝလုံးတော့မရဘူးအဲ့တော့ကျွန်တော်ဘလို့မှရှေ့ဆက်လို့မရတဲ့အတွက်ဒီပြည်ပနိုင်ငံကိုထွက်လာတာဒါပေမဲ့ကျွန်တော်တို့ကတော့ဘာမှအကျိုးမရဘူးကျွန်တော်ဒီမှာအများကြီးလေ့လာကုန်ရတယ်သူတို့လူမျိုးတွေကြောင့်လေ့လာကုန်ရတယ်နော်ပြီးတော့ဒီပြည်နိုင်ငံကျွန်တော်လာရဆိုရင်ဟာလေဗုဒ္ဓဘာသာနိုင်ငံပဲဖြစ်တယ်ရင်ကျေးမှုလည်းတူတယ်เนาะအဲအကြောင်းလည်းဟိုဒီနိုင်ငံကိုရွေးချယ်ပြီးလာတာပေါ့เนาะအရင်တော့ကကျွန်တော်ကမလေးရှားနဲ့ဒူဘိုင်းကိုသွားမယ်လို့ပြောရွေးထားတာပေါ့เนาะအဲ့လိုပဲပေါ့အဲ့လိုမျိုးကျွန်တော်တို့မျိုးလူငယ်ကြိုးစားနေတဲ့လူရှိရဆိုတဲ့အခက်အခဲကြတဲ့ရနေပြီးရုံးထွက်ပါဘယ်လိုကတူးတက်မှုတူးတက်မှုဆိုတာကို့ပေါ်မှာမူတည်တာပေါ့เนาะပြီးတော့လူတွေရှိပါသေးတယ်ဘယ်လိုဆိုတော့အာကတတိယကံကောင်းလိုက်တာကံကောင်းလိုက်တာဒီနိုင်ငံရောက်ပေါ်တော့ငါတို့လုတ်ပေးလိုက်တာနော်ငါတို့ပို့ပေးလိုက်တာနော်အာဒီကံကောင်းလိုက်တာကံကောင်းလိုက်တာဆိုတော့ကံကောင်းကောင်းမကောင်းကောင်းကိုလုတ်နေတယ်ကံဆိုတာလုတ်ပဲဗျာလုတ်လုတ်နေတဲ့လူတယောက်ကဟိုကဘယ်လိုပြောမလဲကံကောင်းပါမယ်ကံကောင်းမှမဟုတ်ဘူးဟိုကအဆင်ပြေလာမှာပဲမလုတ်တဲ့လူတဲ့ဆိုင်ရင်ဟိုဘေးတိုင်ဘူးပဲဥမာလက်ဖက်ရည်ဆိုင်ထိုင်ပြီးတော့မှမဟုတ်ကြရှောက်ပြီးတော့အဲ့လိုမျိုးပဲနော်ကျွန်တော်အဲ့လိုမျိုးလူတွေမပေါင်းဘူးကျွန်တော်တဲ့အကျိုးရှိရှိမရှိဘောနဒူဆိုတဲ့ဟာသူ့တံပိုးတူရှိတယ်အဲ့ဒီပုံမှာတော့ကျွန်တော်ဘာမှမပြောကျွန်တော်ပေါ်လာရှိတယ်ကျွန်တော်တို့သူတို့ရဲ့လုပ်ငန်းကျွဲလို့လုပ်ခဲ့တယ်အများကြီးလုပ်ခဲ့ရပါတော့နောက်ပိုင်းအကြောင်းလည်းကျွန်တော်ပြပြမယ်ဒါပေမဲ့လူုံသက်လူသေးတယ်ဆိုတဲ့အကြောင်းပဲကျွန်တော်စီးပွားရေးကိုကျွန်တော်လက်လွဲခဲ့တယ်ဒါပေမဲ့
သူတို့ရကျေးဇူးမတင်ပြန်ပြဆိုတဲ့အကြောင်းအတိုင်းပဲပေါ့နော်စီပွားရေးကိုလမ်းတည်သွားတော့ကိုကျင်းလိုက်ရောမင်းကျေးဇူးကြီးပါဆက်ကမင်းဆက်ကမယ်ဆိုအဲ့လိုမျိုးရှိရောနော်စိတ်စားပေါက်ခံရအဲ့တော့ကျွန်တော်နောက်ပိုင်းမှာဖြစ်လဲဆိုတော့ဘလူးမမယုံကိုကိုကိုပဲမယုံလဲ left viewer ဆက်ပေါ့နော် left viewer ဆက်ဆိုတော့ကိုပဲချစ်ပါကျန်တဲ့လူတွေဘလူးမမယုံပါနဲ့ဒီမှာလည်းအတိုင်းပဲနော်ပြီးတော့ကျွန်တော်ဒီညမှာ6လ9လဆိုတဲ့အတိုင်းမှာကျွန်တော်နေရရလာတဲ့အချိန်မှာကျွန်တော်ဒီတပါမတ်ကိုပဲမြန်မာပေါ့နော်ကျွန်တော်ဒီတခြားတပါမတ်မှာရှိတဲ့လူတွေကိုကျွန်တော်ဒီကိုလိုရပြီးတော့မှကျွန်တော်ခေါ်လာနိုင်ပြီနော်ခေါ်လာနိုင်ပြီဆိုတော့ကျွန်တော်ဒီ6လဆိုတဲ့နေရမှာကျွန်တော်လုပ်ပိုင်ခွင့်တွေအများကြီးရလာပြီကျွန်တော်မြန်မာလူမျိုးတွေလို့ကျွန်တော်မြင်ကူညီပေးနိုင်ပြီပေါ့နော်ဘလို့ဆိုတော့ဟိုရှိနေတဲ့လူတွေပေါ့နော်ဒီဟိုတယ်ထဲမှာရှိနေတဲ့လူတွေကနေရပြောင်းတင်နေဒီနေရာတော့ဓာတ်စာကောင်းနေဟုတ်ပြီမန်နေဂျာရဲ့အစည်းအဝေးပြုမှုတွေလည်းယာယီယုံကြည်မှုတွေလည်းယာယီဖြစ်တယ်ပဲကျွန်တော်ဒီမြန်မာလူမျိုးတွေเนาะကိုယ့်လူမျိုးတွေအချက်အစင်မျိုးတို့ကိုနေရာကောင်းတွေကိုကျွန်တော်ဆွဲခွန်နိုင်ပြီပေါ့နော်အဲ့တော့လည်းကိုယ့်ကိုကုံယူတယ်ဒါပေမဲ့ကိုယ့်ဂျေဆုစင်ဖြစ်စေမဂျေစင်မဂျေဆုမစင်ဖြစ်စေပြဿနာမရှိဘူးပြီးတော့ကျွန်တော်ကလည်းဟာငါဆရာကြီးပဲငါဒါကြီးကိုတတ်တယ်ဆိုပြီးတော့ဒီအာနာနဲ့ဒီလိုပါဝါတွေသုံးပြီးတော့မင်းဟိုကလည်းနေရာလို့ဆိုပြီးအဲ့လိုမျိုးကျွန်တော်မပြောဘူးမပြောဘူးကျွန်တော်အရင်မုံအဲ့လိုမျိုးလုပ်ပါမှာလည်းအရင်မုံပြီးတော့စီစီလုံးလုံးနဲ့အလုပ်ကိုသေးချာလုပ်ကြမယ်ကောင်းမလို့ကြမယ်စင်ပြူလို့လည်းငါ့ကိုပြောပြလို့ပေါ့နော်ပြီးတော့ညီကိုတွေပဲနော်အရင်အားလုံးကိုမြန်မာလူမျိုးတွေကကိုညီကိုတွေပဲအားကြောင့်မလို့မပြောဘူးဒီဌာနရောက်လာပြီငါဆရာကြီးပဲမင်းတို့ကိုခေါ်ထားတာဘာဖြစ်နေညာဖြစ်တယ်မင်းတို့ငါသေးဆိုသေးမင်းတို့ရှင်ဆိုရှင်လုံးဝမပြောဘူးအဲ့လိုမပြောရမှလည်းမုန်းတယ်ကိုကိုလေးယူကြိုးကြိုးနှိမ့်ချပြီးပဲနေတယ်ဆရာကြီးဒါလည်းမနေဘူးပေါ့နော်အဲ့လိုမျိုးပေါ့ဒါကတော့ကျွန်တော်ဘောကအစိမ့်ပိုင်းတစ်ခုပြပြတာပေါ့နော်နောက်ပိုင်းအကြောင်းအရာတွေမှာလည်းကျွန်တော်အားရအားလို့ပြောပြပြောပြပေးအောင်ဗျာနော်ကျေးဇူးများကြပါတယ်နောက်တစ်ဗီဒီယိုလေးကြည့်အောင် Subscribe လေးလုပ်ပေးလိုက်ကြပါ